မောပရိသတ်ကြီးမင်္ဂလာညချမ်းလေးပါခင်ဗျာကျွန်တော်တို့ရေမော channel လေးကနေညစဉ်တင်ဆက်ပေးနေကြဖြစ်တဲ့ပရလောကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဒီညတင်ဆက်ပေးမယ့်ပရလောကဇလံလေးကတော့စာရေးသူတန်စင်ရဲ့ခွေးဟောင်တုံးရွာဆိုတဲ့ပရလောကဇလံလေးကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်လာဖေးညရဲ့လေယောင်ကရွှေလီမြေကမ်းဘေးမှာရှိတဲ့တဲအိမ်စုစုလေးကိုလွှမ်းခြုံနေပါတယ်။ရွှေလီမြေကတောင်ကျူတောကြားကနေဝေဝဲလှက်ပတ်စီစဉ်နေတယ်။အဲ့ဒီတဲတန်းစုရှိရာကမ်းပါရံမှာတော့အနှင်းငယ်ပြေရောက်သွားတယ်။လာယောင်ရဲ့ငွေရောင်လင်းနှံတွေကြောင့်မိဖင်ကလင်းလက်ထားနေတယ်။လန့်ကျက်ခွက်တွေကကမ်းပါမှာရှိတဲ့တပတ်မင်းကြီးကိုအဖြစ်ဖြစ်ရိုက်ခတ်ပြီးတော့ဒီစင်မှာဆောင်းညကရွှေလီမြေဘေးမှာရှိတဲ့ကျွန်တော်ကြီးကိုနှင်းရက်တွေပိုက်ဖြန်းနေပါတယ်။နှင်းရက်တွေကကျွံ့ရွက်ဒီပေါ်ကိုတပတ်ပေါက်ကြပြီးတော့ရွှေလီဒေတာရဲ့စောင်းဦးတို့အေးတဲ့ကြောင့်တဲစုလေးကမလုံမချက်ကုတ်ကုတ်နဲ့အိပ်ပျော်နေပါတယ်။အဲ့ဒီချိန်မှာပဲခွေးဟောင်းတန်တွေကြောင့်အိပ်ပျော်နေတဲ့တဲအိမ်စုလေးလှုပ်လှုပ်လှုပ်ချလာတယ်။တဲအိမ်တိန်ကရင်းနှီးစည်းမိကွက်ကျွံ့ကြီးနေတဲ့လင်းရောင်ကိုမြင်နေရတယ်။အခြားတဲတွေကလည်းခွေးဟောင်းတန်တွေကြောင့်ချွတ်ချွတ်ချွတ်အတန်တွေထွက်ပေါ်လာတယ်။ဒါပေမဲ့ဘသူမှတဲအပြင်ကိုထွက်ကြည့်ရတဲ့သူမရှိဘူးတွေ့အတွေ့မှသာခွေးတွေထိုးဟောင်းနေတဲ့နေရာကိုလမ်းမြောက်ကြည့်ကြတယ်ရွှေလီမင်းနဲ့တဲအိမ်စုကတခေါ်တသာဝေးတယ်အဲ့နေရာကမြေကမ်းဘက်ကနေဝေးကွာခြင်းမရှိပေမဲ့မိုးကာလာမြေရတဲ့ရင်ရေလှမ်းမှုနိုင်တာကြောင့်တောင်ကုန်းမြေမှာတဲဆောင်နေကြခြင်းဖြစ်ပါတယ်မင်းနဲ့ရွာရှိရာတောင်ကုန်းမြေကြားမြက်ပင်တွေထူးထွက်စွာပေါက်နေတဲ့ရေဆက်ဆက်အင်းရှိတယ်အဲ့ဒီအင်းကတချို့နေရာတွေမှာလူတရက်မကနဲ့တဲ့အဲ့ဒီအလဲဘိုဟိုမှာတောင်မြောက်တန်းနေတဲ့တောင်ပေါ်ကိုလုံးရှိတယ်။ဘသူမှမြေဖို့တာချင်းမရှိပဲထူးဆန်းစွာနဲ့တည်ရတဲ့ညီညာစွာကိုလုံးတန်းနေခြင်းဖြစ်ပါတယ်။တောင်ပေါ်တွေထက်မှာမြက်ပင်တွေကျွတ်တူကြည့်တယ်ပေါက်နေကြတယ်။အဲ့တဲ့အင်းစုကခွေတွေကအင်းရဆက်မြေပြင်မှာစိုးဝေးပြီးတော့အဲ့တောင်ပေါ်တွေကိုကြည့်ကထိုးဟောင်နေကြခြင်းဖြစ်ပါတယ်။လာပြီးညညာကစပြီးလာမှုကွယ်မချင်းအားရောင်ရှိတဲ့ညအချမ်းချင်းခါလေးမှာခွေးတွေကအဲ့ဒီတောင်ပေါ်တွေရှိရာကိုစူးစူးဝါးထိုးအောင်ကြတယ်။တဲအိမ်စုတွေကနေထိုင်ကြသူတွေကလည်းခွေးတွေရဲ့ထိုးဆန်းတဲ့ပြုံမှုကိုကြည့်ပြီးတော့ဘသူမှအပြစ်မထွက်ရကြဘူး။ဒီနေရာလေးကရှမ်းပြည်နယ်မြောက်ပိုင်းရွှေလီမြို့ဖြတ်တန်းစီစဉ်ရာမပိမြို့နယ်တွင်နမ့်မဲ့တစ်တော်ကြီးဆက်မှာရှိပါတယ်။မပိမြို့နယ်ကစပြီးတော့တောင်ကနေမြောက်ကိုရွှေလီမြို့ကစီစဉ်ပြီးငအိုးရွာကိုဖြတ်တန်းကအင်းရွာနီးအေးရော်ဒီမြစ်တွင်ကိုစေဝင်နေရွှေလီမြစ်ကမြန်မာပြည်ထပ်ပိုင်းမှာတာဘိမြစ်ပြည်ရဲ့ဒုတိယအကြီးဆုံးအေးရော်ဒီမြစ်မကြီးတွင်မှာစေဝင်နေပြီဖြစ်ပါတယ်။တရုတ်ပြည်ယူနန်တွင်မှာမြေပြခတ်ပြီးတော့အရှိမြောက်ကနေအနောက်တောင်ကိုတောတောင်တွေကြားခွေးဝိုင်စီစဉ်ရာရှမ်းပြည်နယ်မြောက်ပိုင်းမပိမြို့နယ်မြောက်ခင်မြောက်ဘက်ကိုချုပ်ခွေစီစဉ်ပြီးတော့အေးရော်ဒီနဲ့ပေါင်းစုံနဲ့မိုင်ပေါင်း150ခန့်စီစဉ်လာရာမြစ်ရဲ့ဝဲဘက်နောက်ဖက်မှာတဘာဝကျွန်တော်ကြီးတွေနေပြမထိုးအောင်ရှိခဲ့တယ်။မိမိတရားကြောင့်လုံးပတ်ချင်းစေပေကနဲ့ကျွန်းတပင်နဲ့တစ်ဆယ်တန်းကျော်ထွက်တာကြောင့်အင်္ဂလိပ်သစ်ကုမ္ပဏီတွေဘုံဘေးပမာကလက်မြောက်ခဲ့ရတဲ့နာမည်ကြီးကျွန်တော်ကြီးဖြစ်ပါတယ်။အခုချိန်မှာတော့မြန်မာပြည်ရဲ့နာမည်ကြီးခရိုနီကုမ္ပဏီကြီးနှစ်ခုရဲ့လက်ချက်ကြောင့်ကျွန်တော်ကြီးတာမကတမလန်းတက်တွေပါပြောင်းတလင်းခါခဲ့ရပြီးဘာပဲမှမရှိတော့ဘူး။ချွေလီကအဝိပလာကျင်းနေတဲ့မင်းမပြောလို့အဆက်ကင်းမနေပါရဲ့ထားပါတော့လေဒီနေရာလေးကဟိုးရခင်ကပြပြခဲ့တဲ့ဖြစ်ကိုပြောပြပါမယ်အဲ့လိုလမ်းရောင်ဆန်တဲ့ညနေမှာရွာခွေးတွေရထူးဆန်းစွာစူးစူးဝါးဝါးထိုးဟောင်မှုကိုမြင်တွေ့ပါများလာတဲ့အခါရွာသားတွေစိတ်ထဲမှာတည်ကျင်စိတ်တွေလွှမ်းမိုးလာခဲ့တယ်အမှန်တကယ်တော့အဲ့ဒီတဲအိမ်စုလေးကတိတ်ခုတ်ဝါခုတ်တဲ့လူတွေစုဝေးနေထိုင်ရနေရာလေးဖြစ်ပါတယ်တိထဝါကိုအဓိကထားပြီးတော့ခုတ်ကြတယ်။နမ့်မကြိုးဝိုင်းမိုင်းသာကြိုးဝိုင်းတွေကကျုံအင်းကရင်တမလန်ပရာတိရာတွေကမကဝါးတွေကလည်းထူးထက်စွာပေါ်ရောက်တယ်။အ
အထူးသဖြင့်တင်းဝါကရွှေလီတတော်ကြီးတွေမှာများပြားစွာတွေ့ရတယ်။ခုတ်လို့မကုန်နိုင်အောင်ထုထက်စွာပေါက်ပါတယ်။တပင်ခုတ်ရင်ဆက်ပင်ပြန်ပေါက်တယ်။ရွှေလီမြေကန်တစ်ချောင်းမှာရှိတဲ့တော်ကြီးတွေကလည်းခုတ်ယူရရှိတဲ့တင်းဝါတွေကိုဖောင်ဖွဲ့ပြီးတော့ရွှေလီမြေတိုင်းဖောင်ဖွဲ့ပြီးအေးရောက်တွေမြေနဲ့ဆုံတွေ့ရရက်မှာရှိတဲ့အင်းရွာကြီးမှာဝါဖောင်တွေကိုပြန်လည်ပြုတ်ပြင်ပြီးတော့အေးရောက်တွေမြေကျောင်းတိုင်းဆုံစင်လို့စကိုင်းဘက်မင်းကုန်းစိတ်ကမှာရက်နာတယ်။ရင်းတော့ကတော့မန္တလေးမြို့မှာရှိတဲ့အိမ်များစုကဝါကက်မို့ဝါကက်ကာတာဖြစ်ပါလေ။ရွှေလီကထွက်တဲ့တင်းဝါကိုအများဆုံးအသုံးပြုခဲ့ကြတယ်။ဦးညွန့်မောင်တယောက်အဲ့တဲ့အိမ်စုမှာဦးစီးခေါင်းဆောင်ဖြစ်တယ်။ဝါခုတ်တစ်ခုတ်သမားတွေရဲ့ခေါင်းဆောင်ဖြစ်တယ်လို့မောင်ဦးစီးတယောက်လည်းဖြစ်ပါတယ်။သူ့တဲကြီးကမှရွာထဲကလူတချို့စုဝေးနေကြတယ်။ဝိုင်းထိုင်နေကြတဲ့လူစုလည်းမှရင်ွေကျန်းအုံးနဲ့အကြံပကံကွက်တွေချထားတယ်။စက်သားချဖို့ပကံကြီးကစားခြင်းစရာ။ရွာနေတုပ်ကြီးတွေကစင်ကြားပြောင်ချီဆက်တော်ဝက်ဝက်ဝင်စက်တစ်တွေပေါများတယ်။အချို့ဝါခုတ်သမားတွေကဝါမခုတ်တဲ့နေ့တွေမှာတူမီတနနဲ့တော်လဲကြတယ်။သားကောင်ပေါ်တာကြောင့်ဟင်းစားမရှဘူးလေ။ကိုတချင်ကတော့ရွှေလီမြေကန်တစ်လျှောက်မှာရွာလေးတွေကတရွာမှတရွာကူးတန်းသွားလာကြတဲ့အခါရွှေလီမြေကိုသာအားကိုးရတယ်။တော်တွေမှာလူသွားလန်းလေးတာတွေ့ပြီးတော့မိုးကုတ်မျိုးကလည်းတစင်မုံမမျိုးကိုမပိမျိုးကိုမိသားလန်းညာရှိခဲ့တယ်။လမ်းမဆက်တော့ရေလွန်စွာမှခက်ခဲ့တယ်။အခုချိန်မှာတော့ကြောက်ချောလန်းကျက်ကြီးတွေဖြစ်ပေါ်လာပြီ။ဆိုင်ငယ်ကားကြီးတွေဥတဟိုသွားလာနေကြပြီးတော့အဆင်ပြေနေပါပြီ။မပိမျိုးတွေကငအိုးတိုက်တွေကမန္တလေးတပိတ်ချင်းရွှေချင်းပမောကားလမ်းမကြီးပေါ်မှာတည်ရှိနေပြီးတော့ရွှေလိမ့်မြစ်ကိုဖျက်ကုတဲ့ငအိုးတသားကြီးကလည်းခံညာနေပြီ24နာရီလျှက်စင်ပြီးရတယ်။ဦးညွန့်မောင်တဲတွင်းမှာရွာသားတချို့စုဝေးနေကြပါလေ။တဲရှိမီကိုလည်းမှာကလေးငယ်တွေကကိုတုံးလုံးနဲ့စော်ကစားနေကြတယ်။ရွာသားတွေကဖန်ခါရီတောက်လိုက်ဆက်သားချဖို့မြည်လိုက်တဲ့ခေါင်းဆောင်ဦးညွန့်မောင်ပြောလာတဲ့စကားကိုစောင့်နေကြတယ်။ဦးညွန့်မောင်တယောက်ချောင်းတစ်ချက်ဟန်လိုက်ပြီးတော့ရွာသားတွေကိုခဲခါကြည့်တယ်။ရွာသားတွေကဦးညွန့်မောင်ဘာများပြောမလဲဆိုပြီးတော့ဝိုင်းကြည့်နေကြတယ်။ငါပြောချင်တာကလာပြီးညနေမှာဆိုရွာကခွေးတွေကဘာဖြစ်လို့များအင်းတွေကိုကြည့်ပြီးတော့ဟောင်ကြတာလေးဆိုတာပဲ။ဖောင်စီကျုပ်တင်တော့အင်းထဲကတောင်မိုးတော့ပေါ်မှာသရေတွေထိုင်ရတာကိုမြင်လို့ဟောင်တာနေမှာ။ရွေးသမားစုအောင်ကသူ့ထင်ရကိုပြောတယ်။မင်းကလည်းကွာတစိမ့်ရှိတိတည်းရဲ့ပဲခွေးတွေကတခုခုမြင်လို့နေမှာပါ။ထောင်သမားငါဘူးကစိုးအောင်စကားကိုကန့်ကွက်ရင်းနဲ့ဆက်သားကြောင့်ပကံကိုလက်လှမ်းလိုက်တယ်။သူ့စကားကိုကန့်ကွက်တာကြောင့်စိုးအောင်တယောက်ဆက်သားကြောင့်ပကံကိုမြင်းကြိမ်ဘက်ကိုရှေ့ပေးလိုက်ပါတယ်။ဒါကြောင့်ငါဘူးကမျက်စောင်းထိုးတယ်။မင်းတို့ဟာကနေကြပါအောင်ကွာ။ဘာမှညာမှမသိပဲနဲ့ရမ်းပြောလို့မရဘူး။ငါတို့ရွာလေးကရှိတယ်မှာအင်ဂျီ၁၄ငါလုံးတို့ကြကြောက်ပြီးတော့နေရာရှိကုန်ကြတာနဲ့စီးပွားရေးလုပ်ငန်းတွေလုပ်ရကြရခောက်ကုန်လိမ့်မယ်ဒီနေရာလေးကရွာတဲဖို့လေတောင်ကုန်းလေးရှိတယ်တော်တွေကခုတ်လာတဲ့ဝါးတွေချဖို့ဝါးကုန်းလေးရှိတယ်မြစ်စိတ်ကလည်းကောင်းတယ်ချောင်းဝက်ဘက်ဆိုရင်ကြည်စံကံမဆောက်ကြီးနဲ့ဘလို့မှအဆင်မပြေဘူးစိတ်ထင်တာကိုစွတ်ပြီးတော့မပြောချနိုင်ဘူးကွာဦးကြီးဒါဆိုကျုပ်တို့ဘာလုပ်ကြမှာလဲရွာသားတွေကမေးကြတယ်တပတ်ခါဆိုရင်တော့လာစန်းစနေရက်ညတကောင်ချင်းဆိုရင်တော့အင်းဆက်တွေကိုလာရောက်ကောင်းကောင်းဖျားပြီးငါတို့တွေချောင်းပြီးတော့ကြည့်ကြမယ်ဘသူမှဆက်ပြီးတော့အတန်ထွက်မလာကြဘူးဘယ်လိုလဲလိုက်ကြမလားဦးညမောင်လေးတန်းနည်းနည်းမှလာတော့စိုးအောင်ကအတန်ထွက်လာတယ်ကျွန်တော်ကလိုက်ချင်ပါတယ်ဒါပေမဲ့ကျွန်တော်တူမီတနက်ကခဲစိတ်လည်းမလုံရသေးဘူးရမ်းလည်းမရှိဘူးငါကြောက်ကွာအကြောင်းပြနေတယ်မင်းလိုက်မယ်ဆိုရင်ငါးပါးကြီးပေးထားတဲ့နှလုံးသွေးတစ်နှစ်ကြီးရှိတယ်ဆင်တောင်ဖိနှိုင်သွားရမယ်ငါမင်းကိုပေးကြမယ်လိုက်မလားဟဲ့ကောင်ငါပုမင်းပါစကားပြောတာလေငါတီးလိုက်ရနော်ဟဲ့ကောင်ငါပုတော်တော့ကွာအားလုံးတော်ကြတော့တပတ်ခါညရှိနေပြီငါအိမ်မှာလူစုမယ်ဦးညမောင်ရဲ့အမိန်ကိုအားလုံးမလုံဆိုင်ရဘူးခေါင်းညှင်းပြီးတော့အဖြေပေးလိုက်ပါတယ်ဒီလိုနဲ့
လာဇန်စနေရလကရှိသမျှအလင်းကိုအစွမ်းကုန်ထုတ်ပြီးတော့မင်းဖိုးဝဲကျနေတဲ့မြေပြင်ထက်မှာဘုံငွေအောင်ဆန်းနေပါတယ်။ရွာသားတွေကတိမ်ဝိုင်းစုပြင်ပတ်ဖြောက်စိတ်ပင်ကြီးအောင်မှာဆုပ်ပြီးထိုင်နေကြတယ်။သူတို့လက်ထက်မှာလည်းလူလီတုံမီတနတ်တရှိတွေကင်ထားကြပါတယ်။အောင်ဤဦးဆိုတဲ့ရွာစုတွေကကြက်ဖားတကောင်ကဆက်တော်လိုက်တော့တခြားကြက်ဖားတွေကလည်းတန်ရောင်လိုက်ပြီးတုံကြတယ်။တက်ကြီးကောင်းချချင်ရောက်ပြီးနှာရောင်ကမင်းတရံမြင့်လာတယ်။ညရဲ့လေရောင်ကအင်းဆက်ထဲကတောင်မုတ်ကိုလုံးကိုတင်းတင်းချာချာတွေ့မြင်ရတယ်။ဘာရင်မဟုတ်ပေမဲ့အင်းဆက်ရေးပြင်းမြေတော်ထဲမှာတော့တောင်မုတ်ကြီးကိုလုံးကမသိရင်ကြောက်ချမ်းစရာ။အဲ့ဒီမှာပဲရွာတွေကခွေးတွေကောင်ပြီးဥပီးထွက်လာတယ်။အဲ့ဒီခွေးကစတဲ့မြေဦးလိုက်တော့တခြားခွေးတွေကပါနောက်ကလိုက်ပြီးတော့ဥတယ်။ခွေးတွေရဲ့ပြုံမှုကထူးဆန်းလာကြအောင်ဦးညွတ်မောင်နဲ့ရွာသားတစုစက်တည်တည်သွားတယ်။ဘသူမှမလုံမရှက်ပဲနဲ့ငေးကြည့်နေကြတယ်။ခွေးတွေကအင်းဆက်မြက်ခင်းတွေကိုတန်းစီပြီးတော့ဆင်းသွားတယ်။တောင်မိုကြီးတွေနေမှာရက်ပြီးတော့တောင်မိုကြီးတွေကိုထိုးဟောင်းတယ်။အဲ့နေရာမှာရေကမနှက်ဘူး။အလွန်ဆုံးရှိမှချိမျက်စိတတာဖြစ်ပါတယ်။ဒါပေမဲ့မြက်တော့ကိုင်းတော့ကတော့ထူထက်တယ်။တယင်းမဟုတ်ဘူးကွာ။တောင်မိုကိုကြည့်ပြီးတော့ဟောင်းနေကြတာဆိုတော့တောင်မိုထဲမှာဖုတ်ရှိလို့နေမှာဖုတ်သားဆားရတော့မယ်ကွာ။ငပုကတဟားရေပြီးတော့သူ့တုံမီတနက်ပြောင်းသွားကိုထောင်းလိုက်ပြီးရန်နှင်းငယ်ထည့်ပြီးထောင်းတယ်။ပြီးတဲ့နောက်ပြောင်းမှုစိတ်ကိုလုံလာသလိုခဲလုံးလေးတွေကိုပြောင်းသွားတယ်ကိုထည့်တယ်။ဟဲ့ကောင်ဖို့ဆိုရင်တော့မင်းခဲစိတ်ကကြီးမနေဘူးလား။ငါ့မှာကိုလုံးကြီးခဲစိတ်တွေရှိတယ်ယူမလား။စိုးအောင်ကငါပုတ်ကိုလှမ်းပြောတယ်။အခုမှလာမဖားနဲ့ကွာ။ဖို့ရရင်မင်းကိုမကြွေးဘူး။အေးပါ။မင်းတုံမီနဲ့ပြင်တော့ဖို့ကိုတစားစီလိုက်ကောက်နေရမယ်။ပြောင်းမှုစိုးရွယ်ခေစီကတော်ဝက်ခြေတွေပြစ်တဲ့အရွယ်ဖြစ်ပြီးတော့တော်ဘင်းကနေပြစ်ရင်မြို့ကောင်းစစ်ခေလုံးလေးတွေငါလုံးချောက်လုံးတူမီပြောင်းနေကိုထိပ်ပြရတယ်။ဟဲ့ကောင်တွေမေးကြအောင်ကွာငါတော့ဖို့လို့မထင်ဘူးဖို့ဆိုရင်ခွေးအုပ်ကနေမှာမဟုတ်ဘူးတောင်မိုးကိုဝိုင်းရလို့အခုလောက်ဆိုဖို့ကဆုပ်ပြတ်တက်နေပြီငါတော့ခိုးတွေတစ်ခုခုကိုထူးဆန်းတာတွေ့လို့ဖြစ်မယ်လားငါတို့တော့ကြည့်ကြမယ်ဦးညမောင်တို့ဦးဆောင်ပြီးတော့အင်းဆက်တဲ့ကိုဆင်ရကျန်လူတွေသူ့နောက်ကနေတန်းစီပြီးတော့လိုက်လာကြတယ်အစုံတစ်ခုတွေ့ခဲ့ရင်တော့သူတို့ရဲ့ဒုံမီတနက်တွေကပြစ်ခတ်ရန်ဆင်းနေပြင်ထားတယ်တောင်ပေါ်တွေနဲ့မလှမ်းမကန့်ကိုရောက်တဲ့အခါခွေးတွေကလူအုပ်လိုက်တွေ့ရတာကြောင့်အလန့်တကြားဟောင်ပြီးတော့ထွက်ပြေးသွားတယ်တောင်မုံနီးကိုရောက်တဲ့အခါခွေးတွေဟောင်နေတဲ့အရာကိုမြင်တဲ့အခါအားလုံးမတက်သွားတယ်သူတို့အားလုံးမျိုးလုံးတွေပို့ပြီးတော့အဲ့ဒီနေရာကိုပြုပြပြီးကြည့်ကြတယ်။ပြီးတဲ့နေရာတရားကိုတရားပြန်ကြည့်တယ်။ဟာရွှေတုံးကြီးဟုတ်တယ်ရွှေတုံးကြီးကွာဟုတ်ပါမလား။ငါတို့အိမ်မက်မှတ်နေရလား။နိုင်ရအောင်မှာတောင်မိုကြီးကပဲကြနေတဲ့ပတ်ချက်မှာရွှေအဆိုင်ခကြီးကိုဝင်းဝင်းလက်လက်မြင်တွေ့ရတာကြောင့်ဖြစ်ပါတယ်။ဦးညမောင်ကဝင်းလက်နေတဲ့ရွှေဆိုင်ခကြီးကိုလက်နဲ့ဖတ်ယူတယ်။မရဘူးကွာတောင်မိုထဲမှာနေနေတာတော်တော်ကြည့်ရတဲ့နဲ့ဦးလေးဒီလိုလုပ်ပါလားကျွန်တော်တို့အိမ်ပြန်ပြီးတော့ပေါက်ပြားတူရင်းနေတောင်းနေယူပြီးတော့ပြန်လာမယ်တောင်မုတ်ကိုဖြုတ်ပြီးတော့ဒီရွှေငုတ်ကိုတူးကြမယ်ဟဲ့ကောင်ငါပုမင်းကဖုတ်နေပဲတက်နေကောင်ဖုတ်ကောင်ပဲငါတို့ကတော့ချွတ်တထေးတွေဖြစ်ပြီးဆိုအောင်မင်းအချင်းချင်းနောက်မနေနဲ့ကွာဒီရွှေတော်ကြီးကိုငါတို့ရွာသားတွေတွေ့တာအားလုံးတို့လောက်ကင်စားကြမယ်ကဲအေးကိုပြန်ပြီးတော့ပေါ့ချုံပေါ့တူတော်နေတောင်းနေပြန်ယူမယ်သူတို့လူဦးကတက်တက်နဲ့တကူတခါမှမတွေ့ခဲ့ဘူးတဲ့ရွှေငုံကြီးကိုတွေ့ခဲ့ရတာကြောင့်ပျော်ရွှင်မြူးတူပြီးတော့ရွှေငုံကြီးကိုတွေ့ရန်အေးစီကိုအမြန်ဆုံးပဲပြန်လာခဲ့ပါတယ်ဆန်းလာရဲ့လက်ရောင်ကမြေပြင်တစ်ခုလုံးဖြားချနေရကနေရုတ်တရက်တိမ်မဲတချို့ကအရှိရက်စီကလွင်မြုံလာတယ်လက်ကိုတိမ်မဲတွေကဟုတ်တော့ပါလေဝင်းကျင်တစ်ခုလုံးမှောင်ပြီးကျသွားတယ်လေပြင်းတွေကရုတ်တရက်ကျလာပြီးတော့မိုးကတီးထန်စွာရွာချတယ်လေရောမိုးပေါ်ပြင်းထန်နေလို့ဘသူမှတဲပြင်းကိုထွက်လို့မရဘူးမနက်မိုးလေးတော့လေကျင်းသွားခဲ့တယ်မိုးတိတ်သွားပြီးတော့ကောင်းကင်ကပြန်လဲပြီးကြည်လင်လာတယ်နှုတ်ထွေးတဲ့နေရောင်ကြီးကအရှိရက်ကနေဖြားချလာတယ်ကြီးငှက်လေးတွေရဲ့
တိတိတတအောင်မိတဲ့ညောင်းရွှေလီမြေဘေကတဲစုလေးနဲ့တစ်ပင်တတော်တွေပြန်လည်လှပလာတယ်။ဦးညမောင်လိုစုအင်းဆက်ကိုဆင်းလာတယ်။သူ့ကိုဆွားဖို့အတွက်ကရိယာတွေဆုံးနေညကရှင်ငုံကြီးတူခဲ့တဲ့တောင်မိုးကြီးနီးကိုရောက်လာတယ်။ဒါပေမဲ့လရအောင်မှာရွှေအောင်တဝင်းနဲ့ရွှေငုံကြီးကဘယ်ရောက်သွားလဲမသိဘူး။တောင်မိုးထက်မှာရက်ပိနေကြကဖားတွေကတကောက်ကအောင်မြင်နဲ့သူတို့လူစုကိုမျက်လုံးပြုတ်ပြီးတော့ကြည့်နေတယ်။ဟေးဘယ်ရောက်သွားတာလဲ။ငပုကအလန့်ကြအော်တယ်။သူတို့အားလုံးကတောင်မိုးကြီးကိုစိုက်ကြည့်နေရကနေတအုပ်နဲ့တူအပြန်လည်ကြည့်ကြတယ်။အဲ့ဒီကြည့်တွေကသူတို့ရဲ့လက်တွေကငုံချုံမှလွှတ်ထားတဲ့တချီတွေတုံမီးတနက်စီကိုရောက်သွားတယ်။ရွာလူကြီးဖြစ်သူဦးညမောင်ကအချိန်နဲ့ရဲကိုသဘောပေါက်သွားတယ်။ဟဲ့ကောင်လေးငါစဉ်းစားမိပြီမင်းတို့တွေခဏနေကြအောင်ဦးညမဩဇာညောင်စူပွက်လာတဲ့သူတို့တွေပြန်ပြီးငြိမ်သက်သွားတယ်ဒါတိုးဆောင်နဲ့တောင်ဆောင်နဲ့တွေမြင်းဆောင်နဲ့တွေကငါတို့ရဲ့လောဘကိုသိသွားလို့ကိုယ်ပြစ်လိုက်တာပဲငါစိတ်ထဲမှာတော့ထင်နေသူကပြပြစုံနဲ့တောင်မို့မြေကြီးကတွေကိုလက်နဲ့ဆော့ယူတယ်ပြီးတော့ပို့ကြည့်တယ်ဟုတ်ပြီငပုမင်းအိမ်မှာအင်းဝိုင်းရှိတယ်မဟုတ်လားသွားယူစမ်းမမြန်ငပုကတောင်ကုန်းဘုံမှာရှိတဲ့တဲဝိုင်းကိုအမြန်ပြေးတယ်အင်းဝိုင်းတစ်ချက်ယူလာပြီးတော့ငပုအမြန်ပြေးဆင်းလာတယ်ဦးညမဘာလုပ်မလို့လဲမင်းတို့တွေတတိမထားမိလို့ကွာဒီတောင်မို့မြေကြီးကကမ်းမမြေကြီးအောင်နဲ့တူလားဦးညမပြောမှသူတို့တွေတတိထားမိသွားတယ်မြေကမ်းမမြေကနေဆွဆွေးရာအခုတောင်မို့မြေကနဲ့ကြောကြောအရာပြီးတော့လက်လက်လက်ထနေတာဦးညမောင်ကတောင်မို့မြေစာခဲတွေကိုအင်းဝိုင်းတွေကိုထည့်ချလိုက်ပြီးတော့အင်းရေဆက်မှာထားပြီးအင်းဝိုင်းကိုလှည့်ကကျင်းနေအင်းဝိုင်းလေးငါးဝိုင်းကကျင်းသွားတဲ့အခါဖေမုံလေးတွေကအင်းဝိုင်းအောက်ခြေမှာလာဆုတယ်ဆိုအောင်ငါအိမ်မှာပြရာပလင်းရှိတယ်သွားယူခဲ့ဆိုအောင်တရားတင်းဝိုင်းကိုအမြန်သွားပြီးတော့ပြရာပလင်းယူလာတယ်ဦးညမောင်အင်းဝိုင်းတွေကိုပြရာနေငယ်လောင်းချတယ်ပြီးတဲ့နောက်အင်းရီထဲမှာလှဲ့ကလှဲ့ကကျင်းတဲ့ခါနောက်ဆုံးအင်းဝိုင်းထဲမှာကိုနီလုံးကပြရာလုံးလေးကျန်နေတယ်လာငါအိမ်သွားကြမယ်သူ့အိမ်ကိုရောက်တော့မိသွေးမိဖို့ကိုအမြန်ဖုတ်ပြီးလုံထဲမှာပြရာကိုထည့်တယ်ငပုကမိဖို့ကိုမိရဲနေအောင်ရက်ခတ်ပေးတယ်မိရကောင်းလာတဲ့ခါလုံထဲကနေပြရာတွေကအငွေ့ပြန်သွားပြီးတော့အစီလင်းနေတဲ့ရွှေစိတ်ခဲလေးတွေဖြစ်လာတယ်။လုံကိုအေးခံပြီးခွဲတဲ့အခါကိုနီတချမ်းစာကရွှေကလေးကိုတွေ့ရတယ်။ထိတ်ကောင်းနေ။ဒါပါလဲသိလား။ရွှေအားလုံးကတညီတညွတ်ထဲခေလိုက်ပါတယ်။ကဲ။ရွှေငုတ်ကြီးကငါတို့ရွာသားတွေကိုသိအောင်နတ်တွေကပြတာ။တကယ်တူးမယ်လို့တော့နတ်တွေကပြန်ဖို့ထားတယ်။လှုပ်ရှားခိုင်စားဖို့တော့ငါတို့ကိုပေးတယ်။ပြီးတော့လောဘမတက်ကြနဲ့။မိသားစုစားဝတ်နေရေးပြည်လဲယုံကျင်ယုံကြမော်တော်လာရင်ငါအိုးကြီးရွာဘက်ကိုလိုက်သွားပြီးတော့အင်းဝိုင်းတွေပြထားတွေလုံးတွေဖားဖို့တွေဝယ်ခဲ့မယ်ဒီရွှေလေးကိုရောင်းပြီးတော့စရဲလုံးမယ်လူတွေပစ္စည်းတွေဝယ်မယ်စို့အောင်မင်းငါနဲ့လိုက်ခဲ့သူတို့တေးဝိုင်းသားတေးဝါခုတ်စားသူတွေပြောနေကြတယ်ငှက်ဖြာတော်တွေကပေမန်ကြီးစွာတေးဝါခုတ်မစားချင်တော့ဘူးရွှေကျင်ပြီးတော့တနေ့တပည့်သားပဲရရအမှုသားပဲရစာဝိနေရေးအစဉ်ပြင်းတော်ပြီလို့ဆုံးဖြတ်ကြပါတယ်သူတို့ရွာဘက်ကရွှေလီအတိုင်းစုံစင်ပြီးတော့ငါအိုးကြီးရွာမှာရွှေလလရောင်းတာကိုသတိထားမိတော့တဲ့ရွှေတိုင်းပိုင်ရှင်ကတိုင်ဝိုင်းစုကငမိုးတယောက်ကိုအရက်တိုက်ပြီးတော့အိတ်အောင်မေးရတိသွားတယ်သူကိုယ်တိုင်ရွာလေးကိုလိုက်မလာနိုင်ပေမဲ့ရွာသားတွေကိုမြှောက်ပေးတယ်တနေ့ကိုနည်းနည်းကျင်ယူမဲ့စာအဲ့တောင်မိုးကြီးကိုတူးဖော်ပြီးတော့ရွှေငုတ်ကြီးကိုယူဖို့အတွက်အကြံပေးလိုက်တယ်ရွာကလာကလည်းမဲမဲကျိုးဝိုင်းထဲမှာတိတ်ခုတ်တယ်ဝါခုတ်တယ်တွေစုပေါင်းပြီးလာနေကြတာကနေအင်ဂျင်50ခန်းဖြစ်လာတယ်အဲဒီကရွာလူကြီးဦးညမောင်နဲ့ရွာသားတွေကရွာလေးကိုအမိပေးဖို့စဉ်းစားရရာအင်းဆက်တဲတောင်မိုးတွေကခြေတော်ကြီးကိုခွေးရီဟောင်းတာကိုအကြောင်းပြုပြီးတော့ရွာစီကားချင်းကြောင့်ခွေးဟောင်းတုံးရွာလို့အမိပေးလိုက်ပါတယ်လူဆိုတာကလည်းရလေလို့လေဦးတဆေဖြစ်လာတယ်။ရွာကြီးကရွှေဆိုင်ပိုင်ရှင်ကမြောက်ပြီးအင်းကမိန်းမတွေကဘ
ူစာလာကြတဲ့အခါရွာသားတို့ဖောက်ပြန်လာတယ်။ဘသူမှမသိအောင်လူရှင်တို့တောင်မိုးတွေကိုဖြိုသူကဖြိုတယ်။တွင်းကြီးကိုတူးသူကတူးတဲ့အခါတနေ့တစ်နေ့ရွှေအရာနေလာတယ်။အရင်တော့ကတနေ့ကိုရွှေချင်ရင်အနည်းဆုံးတမူးသားကန်တစ်ခါတလေတက်မှတ်သားထိရတယ်။အခုကမှတော့ရွှေလေးတွေးရတာမရချင်တော့ဘူး။တနေ့ကိုရေထဲမှာစိမ်ပြီးရွှေချင်တာတော့ရွှေကမရတော့ရွာသားတွေကမူလာလက်နဲ့လက်ရင်ဖြစ်နေတဲ့နမ့်မဲ့တတော်ကျဝိုင်းတဲ့ကိုခြေဥလှရတယ်လောဘကြောင့်ချစ်ကွယ်သွားခြင်းဖြစ်ပါတယ်ရွာသားတွေကအဲ့တောင်မိုးကြီးကိုလှည့်မကြည့်ကြရတော့ဘူးဒီလိုနဲ့ခေတ်ကာလရွေးချလာပြီးတော့အရေးကြီးညင်တဲ့အဋ္ဌိဒေတာမှာတစ်လုံငန်းလဲတွင်းကြလာတယ်မန္တလေးမှာလည်းတင်းဝါးဈေးတွေကကောင်းလာခဲ့ရရွာလေးကတိတ်ခုတ်ဝါခုတ်လုပ်ငန်းကြောင့်အင်းကြီးရခိုင်ကြီးတွေပေါင်းများလာပြီးတော့အင်ကြီးကလည်းတရားကြောက်ကန့်စီပင်ဖွင့်ပြလာတယ်။အခုတော့သူတို့ရဲ့ရွာလေးကိုမရင်ခွေးဟောင်းတို့ရွာလို့ဖြစ်ရမှာကိုရှက်လာတယ်။အားလုံးစုဝေးတိုင်ပင်ပြီးတော့ရွာအမိပြောင်းပြန်စဉ်းစားတယ်။နောက်ဆုံးမှာတော့ရွှေကိုအချောင်းပြုတ်ပြီးရွာနယ်မှာမှဲ့ခေါ်တဲ့အခါရွှေတုံးရွာလို့အမိတွင်သွားပါတယ်။အဲ့ဒီရွာလေးကအခုခါအင်ကြီး150ခန်းရှိပြီးရှမ်းပြည်နယ်မြောက်ပိုင်းမပိန်းမြို့နယ်ငအိုးမပိန်းကားလမ်းမှာပဲမှတည်ရှိပြီးတော့တေဝါလုပ်ငန်းနဲ့တက်မိုးကြပြီးရွှေလုံငန်းကိုလည်းလုပ်ခံနေကြတယ်။နမ့်မဲ့တေတော်ကျိုးဝိုင်းတွေကတိကြီးဘွားကြီးတွေကတော့အနေငယ်ကြမ်းမှသိတယ်ဆိုတာတင်ပြရင်လည်းဇလန်လေးကိုဆုံးသက်ပြစေခင်ဗျာ။နားထောင်သူမိတ်ဆွေများလည်းကိုယ်စိတ်နှစ်ပါးကျမ်းမှချမ်းသာတော်မူကြပါစေ။